online ပေါ်မှာပေါ့နော်ယောက်ျားလေးနာမိန်ကလေးလားလို့စစ်တဲ့နေလေးနဲ့မျှဝေချင်ပါတယ်အခုဒီတွေ့နေတဲ့ခွက်ထဲကတော့ဆိုတာမုံနေပေါ့နော်ကျမတို့လည်းဖေးစုံနဲ့တစုံကျမတို့ထည့်ပါမယ်ပြီးလို့ရှိရင်ကျမတို့အာရှူရှူပေါ့နော်ရှူရှူပေါက်ထားတဲ့ဟာနဲ့ရောပါမယ်ရောလိုက်လို့ရှိရင်သူကအမြုပ်တွေဘယ်လိုပြောလဲအမြုပ်မထွက်လာဘူးပေါ့နော်ဒီတိုင်းပဲညင်နေဆိုလို့ရှိရင်အဲ့ဒါကမင်းကလေးဖြစ်ပါတယ်လို့ယောက်ျားလေးဆိုလို့ရှိရင်တော့သူကအမြုပ်တွေပေါ့နော်အမြုပ်တွေပပွဲစုမျိုးပေါ့နော်အဲ့မျိုးပြန်ထလာတာဖြစ်ပါတယ်လို့ကျေးဇူးတင်ပါတယ်ဒါကတော့မင်းကလေးပါလို့သူကဘာမှမဟုတ်ဒီတိုင်းပဲជីជីလင်းလင်းဒီတိုင်းပဲအညီအညီဆိုတာမင်းကလေးပါလို့